ကိုဗစ် -19 ကာယောဂါဘေးရဲ့တက်ရောက်မှုတွေနဲ့လက်ရှိကုန်စည်နှုန်းကျင်းမြင့်မှုအခြေအနေအရနိုင်ငံဝန်ထမ်းတွေရယူထားတဲ့အတိုးမဲ့ချင်းငွေပြန်လည်ပေးဆက်ခြင်းကိုစီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဌာနကယာယီဆိုင်းငံ့ဖို့ဆုံးဖြတ်လိုက်ပါတယ်လစာလုံလောက်မှုရှိစေဖို့အတွက်နိုင်ငံဝန်ထမ်းအမြဲတမ်းတွေကိုကြိုတင်ထုတ်ပေးခဲ့တဲ့လစာနှစ်လစာအတိုးမဲ့ချင်းငွေကို2022ခုနှစ်မတ်လမှစတင်က3လယာယီဆိုင်းငံ့ထားဖို့စီမံဘဏ္ဍာဒုတိယဝန်ကြီးဦးမမော်ဝင်းကအတည်ပြုပြောကြားထားပါတယ်2019ခုနှစ်စီးရင်တွေအရပြည်တော်စုအဆင့်အဖွဲ့စည်းတွေနဲ့ဝင်ကြီးဌာနတွေမှာခန့်အပ်ထားတဲ့အမြဲတမ်းဝန်ထမ်းကဥယျာဉ်တသန်းကျော်ရှိကြောင်းသိရှိရပြီးနှစ်လစာအတိုးမဲ့ချင်းငွေကိုတော့ CERP အစီအစဉ်အရ2021နှစ်အောက်တိုဘာလမှစတင်ကထုတ်ပေးခဲ့ခြင်းလည်းဖြစ်ပါတယ်ထို့နောက်ချင်းငွေဆိုင်ကကာလတစ်နှစ်6လ2ကြိမ်ပြည့်မြောက်ချိန်2021ခုနှစ်အောက်တိုဘာလမှစတင်ကလစဉ်ကောက်ခံမှုတွေပြုလုပ်ဖို့စီစဉ်ခဲ့ပါတယ်စီမံဘဏ္ဍာအနေနဲ့တနင်္ဂနွေလမှရှိတဲ့အမြဲတမ်းဝန်ထမ်း13,493 ဦးအတွက်ကျပ်ငွေ950ဘီလီယံကျော်ယာထားထုတ်ကြေးပေးခဲ့ပြီးချင်းငွေစီစဉ်မှာတက်မတော်သားတွေလည်းပါဝင်ကြောင်းဗိုလ်ချုပ်စော်မင်းထွန်းကပြောကြားထားပါတယ်ခင်ဗျာ